မြန်မာနိုင်ငံရဲ့ခီးသွားလုပ်ငန်းဘာလဲဘယ်လဲဘယ်သူတွေအကျိုးမြတ်ရှိမလဲဘယ်လိုအလားအလာတွေလဲဆိုတာနဲ့ပတ်သက်ပြီးတော့ဆွေးနွေးသုံးသပ်တင်ပြနေတဲ့ TV debate season ဖြစ်ပါတယ်အခုအရေးကြီးဆုံးသတိထားရမယ့်အချက်တွေဆရာကိုအောင်တို့ကဘာများထောက်ပြတယ်ပထမဆုံးအသင်းအဖွဲ့တွေအနေနဲ့ဒီကိုခီးသွားလုပ်ငန်းကိုကာကွယ်ဖို့အတွက်ဝန်ကြီးဌာနကမကြောက်မွံ့ပဲနဲ့အမှန်တိုင်းပြောဖို့အရေးကြီးပါတယ်ကြောက်နေတယ်လို့ဆိုလိုတာကြောက်နေပါတယ်ခီးသွားလုပ်ငန်းအသင်းအဖွဲ့မှာလုပ်နေလူတွေကအဲ့ဒါဘာပြဿနာကြောက်ခေါင်းဆောင်ပိုင်းတွေကတော့ကြောက်နေတယ်လို့ယူဆရပါတယ်ယူဆကြောက်နေတယ်လို့ယူဆရတယ်လို့ဆိုရင်ဟုတ်ကဲ့ကိုကျော်စွာမင်းလို့ရှင်းပြနိုင်လားကြောက်နေတယ်လို့ယူဆတယ်လို့ယူဆတယ်ကျွန်တော်တို့လည်းမကြောက်ပါဘူးကျွန်တော်တို့ပြောစရာရှိတာပြောရပါတယ်ပြုပြင်ပြောင်းလဲရေးတစ်ခုကိုဘယ်လိုလုပ်ရမလဲဘယ်လိုသွားရမယ်ဆိုတော့ပြောတဲ့တလောက်တော့ပြောရပါတကယ်တမ်းဟိုမကြောက်ဘူးဆိုရင်ဒီလို debate မျိုးမှာအသင်းဖွဲ့ကဥက္ကဋ္ဌတွေအနေနဲ့လာရောက်ဆွေးနွေးတာတို့နားထောင်တာတို့လုပ်တင်တာပေါ့အနည်းဆုံးဆင့်ပြောတာပေါ့ကျွန်တော်ပြောတော့အဲ့လိုမျိုးကြောက်နေတယ်လို့ယူဆရတာမျိုးဘယ်လိုပြန်ရှင်းပြမလဲကြောက်နေတဲ့အနေအထားတော့မဟုတ်ဘူးဒါပေမဲ့တင်ပြတာတွေကိုကောင်းတယ်မဖော်ပေးတာများတဲ့ခါကျတော့နောက်မတင်ပြခြင်းဒါလည်းရှင်းတယ်အခုကဲကျွန်တော်ပြောပါဟုတ်ကဲ့တကယ်တမ်းကျတော့ကိုအောင်သူရပြောတဲ့စကားအမှန်ပါပဲဘာကြောင့်လဲဆိုတော့ဒီအသင်းအဖွဲ့ဒီဆိုတဲ့နေရာမှာတချို့အသင်းအဖွဲ့တော်တော်များများဟာနော်ဒီမိုကရေစီနီးကြရွေးချယ်တင်မြှောက်ထားတယ်ဆိုတဲ့အချက်ကမဟုတ်လို့ပါဒီခရီးသွားလုပ်ငန်းနော်ဒီတက်ပို့ပြီးတော့တိုးတက်ကောင်းမွန်လာဖို့အရေးကြီးဆုံးခရီးသွားလုပ်ငန်းတစ်ခုမှာအရေးကြီးဆုံးအချက်တွေကတစ်ခုတည်းမဟုတ်ပါဘူးခင်ဗျာကျွန်တော်တစ်ခုပဲဆွေးနွေးရအောင်ချိန်လည်းမရဟုတ်တိုင်းရင်းသားငြိမ်းချမ်းရေးတစ်ခုလိုသလို infrastructure လည်းလိုပါတယ် human capital လည်းလိုပါတယ်အဲ့သုံးခုဆိုလို့ရှိရင်အဲ့သုံးခုကိုကျွန်တော်တို့အားလုံးဝိုင်းပြီးလုပ်ပေးနိုင်မယ်ဆိုလို့ရှိရင်တော့ဒီသုံးခုလုံးလုပ်ပေးနိုင်ရင်တော့ကျွန်တော်တို့ခရီးသွားလုပ်ငန်းအများကြီးတိုးတက်ခရီးသွားလုပ်ငန်းတွေမပေါက်ရောက်တဲ့တိုင်းရင်းသားဒေသတွေအပြစ်ခတ်ရဆဲဖို့ငြိမ်းချမ်းရေးရဖို့ကအရေးကြီးဆုံးဆိုတာနဲ့စောတော်ကကိုအောင်သူကထောက်ပြတဲ့တက်ဆိုင်သူတွေကိုတာဝန်ရှိသူတွေကိုရဲတင်ပွင့်လင်းတင်ပြဖို့ဆိုတော့နှစ်ချက်ကိုပဲအရင်စဉ်းစားကြည့်အောင်ဘာပိုရေးကြည့်လဲဆိုပါလို့ဘာပိုတင်ပြတယ်ကျွန်တော်လုပ်ငန်းကြီးအိမ်သာမအဲ့လာအိမ်ကိုဆက်လက်တာအောင်ဘယ်သူမှပူတောင်းမရှိဘူးဒါမိတ်ပွင့်ပဲဟုတ်ကဲ့ကျေးဇူးတင်ပါတယ်ဦးဝေးကျော်အရေးကြီးဆုံးတတိထားသင့်ဆုံးအမြန်ဆုံးပြင်ဆင်ရမယ့်အချက်တွေရှိလားရှိပါတယ်မြန်မာနိုင်ငံမှာခီးလှည့်လည်ရေးလုပ်ငန်းလိုင်စင်ကိုမြန်မာနိုင်ငံသားရာခိုင်နှုန်းပြည့်ပိုင်ဆိုင်သောနော်ကုမ္ပဏီများကိုသာလုပ်ကင်ခွင့်ပြုဥပဒေထုတ်ပေးတဲ့ကြောင်းကျွန်တော်ပြောနေတယ်ဟော်တယ်လုပ်ငန်းရှင်တွေဘက်ကရောဒီဝန်ကြီးဌာနချပေးလိုက်တယ်ဟိုညင်ဌာနအနေနဲ့အဆင်မပြေဘူးဒီဝန်ကြီးဌာနကနေလုပ်ခွင့်ပြုတယ်ဟိုဝန်ကြီးဌာနအနေနဲ့အဆင်မပြေဘူးဝန်ကြီးဌာနတွေမှာဘယ်လဲနဲ့ညာလဲနဲ့မသိတာရှိတာအဲ့လိုမျိုးမသိတာတွေရှိတယ်ဆိုတော့အဲ့ဒါလေးညင်နိုင်တိုင်နိုင်မယ်လှုပ်လိုက်ရင်ကျွန်တော်တို့ခီးသွားလုပ်ငန်းကအကုန်လုံးအဆင်ပြေတယ်ဟိုကျွန်တော်တို့အဓိကအချက်ကတော့ကျွန်တော်တို့ဘက်ကလည်းမကြောက်မရွံ့နဲ့ရဲဝံ့တင်ပြရဲရမလို့အစိုးရဘက်ကလည်းရဲဝံ့ပြုရင်ပြောင်းလဲပြီးကအရေးကြီးတာပေါ့ဒါမှသာလေခုနကတော့လို့ eco tourism ဘက်ကအပိုင်းတွေအဲလမ်းညွန်တွေအပိုင်းတွေ hotel လုပ်ငန်းရှင်တွေအပိုင်းတွေကျွန်တော်ခီးသွားလုပ်ငန်းတွေအပိုင်းတွေ individual တွေ journalist တွေပြည်သူတွေအားလုံးကဝိုင်းဝန်းထောက်ပြပေးတဲ့ဟာကိုအားလုံးနားထောင်ပြီးတော့ပူပေါင်းဆောင်ရွက်ရင်တော့ကျွန်တော်တို့ပို့ပြီးတော့တိုးတက်ရေးအတွက်အဆင်ပြေပါဟုတ်ကဲ့ကျွန်တော်ပြောချင်ပါသေးတယ်အဓိကကျွန်တော်တို့တိုင်းပြည်ပြည်ပြောင်းလဲရေးမှာအဓိကလိုအပ်နေတဲ့ mindset change မှုလိုတယ်ဆိုပြီးပညာရှင်တွေထောက်ပြရပါတော့ဒီနေရာမှာကျွန်တော်အဓိကပေးချင်တဲ့ message ကတော့စစ်တိုင်းမှာဘောလုံးကန်မှာနိုင်ငံကုန်ဆောင်တာမဟုတ်ပါဘူးကျွန်တော်တို့ရိုးသားနဲ့ဒီရောင်းဝယ်စားတော့ကြမယ်ကျွန်တော်တို့ယဉ်ကျေးမှုတွေကျွန်တော်တို့ကာကွယ်မယ်ဆိုရင်ဒါကကျွန်တော်တို့နိုင်ငံကျွန်တော်တို့ဂုဏ်ဆောင်ရကြပါတယ်ကျွန်တော်တို့နောက်မျိုးဆက်အတွက်ကျွန်တော်တို့ကောင်းသောမျိုးစေ့တစ်ခုကိုချပေးဖို့သိရေးကြီးပါတယ်ဟုတ်ကဲ့ခုနလက်ထောက်ထားတာပါဒါတလို့ချင်းရဆိုရှင်ခုနကကွန်တော်ဆွေးနွေးတဲ့ပဲမပါတယ်ဘယ်နိုင်ငံမှာမှလက်မခံတဲ့ဒီပြည်နိုင်ငံသားတယောက်လိုင်စင်မရှိဘဲနဲ့ဂိုက်လုပ်ငန်းလာလုပ်တဲ့အထူးသဖြင့်နာမည်ဖော်ပြလိုက်ပါမယ်ကိုရီးယားကုမ္ပဏီတွေရှိတယ်အဲ့ဒါတွေကိုလုံးကာကွယ်ဖို့တက်ကိုကျွန်တော်တို့အသင်းကကျွန်တော်တို့3ချိန်တင်တဲ့အချိန်မှာလွန်ခဲ့တဲ့ကြာသပတေးနေ့ကအစိုးရကိုယ်နဲ့စပြီးတော့ကျွန်တော်တို့တင်ပြချက်အရာဆိုစာသားမှာပါပါတယ်အရာကိုရီးယားကုမ္ပဏီတွေနောက်ဒီပြည်နိုင်ငံသားကုမ္ပဏီတွေရောဒီမှာလိုင်စင်မရှိဘဲလုပ်ရင်လိုင်စင်မရှိဘဲဂိုက်ကိုသုံးရင်ပြီးတော့ကိုရီးယားတိုးလီဒါကိုတိုင်မိသည့်နိုင်ငံသားတိုးလီဒါကိုတိုင်ဗမာပြည်မှာလုပ်လို့ရှိရင်ချက်ချင်းရေးယူပါမယ်သူတို့စစ်ဆေးဖွဲ့တွေစစ်မယ်လို့စာထုတ်လိုက်ပါမယ်ဆိုတာကကျွန်တော်တို့တင်ပြချက်အရာကျွန်တော်ဒါတွေဖြစ်လာတယ်ရှိပါတယ်ဆိုတာခုနပြောတဲ့ကောင်တော်ပြောတဲ့ပုံလင်းတင်ပြဖို့ဆိုတဲ့ကိစ္စကိုကျွန်တော်လက်ခံချက်ပါ
လူတွေကကျွန်တော်တို့ဆွေးနွေးတဲ့ပိုင်းကိုပြန်ကြည့်မယ်ဆိုလို့ရှိရင်ပထမဆုံးဒီ saturation ကိုကျွန်တော်တို့သဘောပေါက်ပါကျွန်တော်တို့မြန်မာ marketing company ခေါ်သည်ဖြစ်စေမခေါ်သည်ဖြစ်စေသူတို့ခေါ်လာတာကြားပါပြီအခုချိန်မှာတိုင်းပြည်ပြောင်းလို့လူတွေဝင်လာတာလားတိုင်းပြည်ပြောင်းလို့လူတွေဝင်လာတာဖြစ်တဲ့အတွက်ဒီအချိန်မှာ infrastructure ကိုစဉ်းစားပြီး infrastructure ထိုင်လုပ်နေတဲ့ဒီဟာကိုအလုပ်ခွင့်ရလက်လို့မရဘူးမရတဲ့အတွက်အခုချိန်မှာကျွန်တော်တို့လှုပ်ရှားရှိတာကိုလုပ်ကိုလုပ်ရမယ်မနိုင်မနှင်းလုပ်တဲ့လုပ်ရမယ်အဲ့အတွက်ကိုခုနဦးကျော်ပြောတဲ့ home sick နဲ့ကျွန်တော် editor data ပြော home sick ကိစ္စမျိုးကျွန်တော်ကလက်ခံတဲ့အချိန်မှာတစ်ချက်ကပြန်ပြီးတော့ကျွန်တော်စုံတက်ပါမယ်စုံတက်တဲ့အချိန်မှာအဓိကအပြိုဖြစ်နေတဲ့အတွက်ကျွန်တော်တို့ဒီ opportunity ဒီ2015တပည့်ဟုတ်ပဲပိုင်းမှာဘာဖြစ်လာလဲကျွန်တော်တို့လုံးဝအာမခံလို့မရဘူးလူဝင်တဲ့ဟာဒီစီးဆင်းတာဒီကျွန်တော်တို့ပြည်သူလူထုတကက်ကျွန်တော်တို့တန်း60တဲ့အကျိုးရှိအောင်ကျွန်တော်လုပ်အောင်အဲ့ဒါကိုရအောင်ကျွန်တော်တို့ထိန်းညှိပေးရမယ်ထောက်ပြအောင်အဲ့မှာကျွန်တော်တို့အဓိကပါဝင်ပတ်သက်တဲ့နောက်တစ်ခုကလူထုကိုယ်တိုင်အစားသဘောပေါက်အောင်မယ်ဒီကလာအိမ်ကားလို့အဲ့လာဘယ်သူရှိလာလဲဘယ်သူရှိမှလာတာမဟုတ်ဘာပြူလာဗမာလူထုကိုလာကြည့်တာဗမာလူရဲ့ culture ကိုလာကြည့်တာဗမာလူရဲ့အဲ့ချိန်အတွင်းမှာကျွန်တော်တို့လာတဲ့လူတွေအားလုံးကအော်ငါရှိလာပါလားဥပမာအပြင်ပြည်တဲ့နိုင်ငံမှာဆိုရှင်သူ့နိုင်ငံသားအားလုံးကိုသူ့အစိုးရပြောတယ်တန်နိုင်ငံလုံးပြုံးကြပါ smile လာတဲ့လူတွေအကုန်လုံးပြုံးကြပါအဲ့တော့အကျိုးချက်နဲ့ရှိအောင်လုပ်တဲ့ချိန်မှာလူထုဒီကျွန်တော်တို့တင်းတင်းဆောင်ရွက်ဖို့လိုတယ်အဲ့ဒါအားလုံးကြည့်တာဒီခုနပြောတဲ့သဘောပေါက်ခြင်း culture တိုင်းပြည်အားလုံးကြည့်ရမယ်အကျိုးရှိအောင်လုပ်ရမယ်နံပါတ်1 infrastructure တိဆောက်မယ်ဘာလို့တိဆောက်မလဲအဲ့ဒီတော့ကျွန်တော်တို့ generation တွေကို infrastructure hotel ခေါ်ပါအခုချက်ချင်းဝုန်းတိုင်းလုပ်နေကြအကြောင်းနောက်3ကကျတော့ကျွန်တော် tourism ဒီ business မို့ပါ tourism ဒီ hospitality and service industry ဖြစ်တယ်တို့အတွက် professional တစ်ခုရဲ့အလုပ်ဖြစ်တယ်အဲ့ဒီအတွက်ကိုဝက်လန်လုံးဖြာခင်းမယ်လို့အတိုက်ပြောင်းအောင်တဲ့ကိစ္စကျွန်တော်လက်ခံလို့မရဘူးအဲ့ဒီအတွက်ကိုအခြေချလာတဲ့လူတွေဒီစနစ်ရှိရမယ် professional ဖြစ်ရမယ်အဲ့မှာ QC ဆိုတဲ့ quality control ကျွန်တော်ထိနေနောက်ဆုံးပြောချင်တာကကျွန်တော်တို့ဒီကွန်တက်ပူပေါင်းဆောင်ရွက်ဖို့အားလုံးပေါင်းဆောင်ရွက်ပြီးတော့အတိ concept နဲ့အားလုံးသွားပြီးတော့ tourism အားလုံးထိန်းသွားမယ်ဆိုရှင်မြန်မာပြည်ရဲ့ tourism ဒီနှစ်ပိုင်းကျွန်တော်ခွဲပါတယ်ယခုဖြစ်နေတာဒီ saturation နဲ့ရဖြစ်နေတဲ့အတွက်အကုန်လုံးဖုတ်ပြီးတဲ့အားလုံးလုပ်အောင် infrastructure ပိုင်းကို point အောင်လုပ်နေတာကြောင်းမရှိဘူးဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါအခုတစ်ခါဒီနေ့ဆိုလို့ရှိရင်အခုကျွန်တော်တို့ဒီခီးသွားလုပ်ငန်းနဲ့ပတ်သက်သမျှဝေယဝစ္စအစအစကိုတိတိလေးထိဆွေးနွေးဖို့တော့ချိန်မရပါဘူးဒါပေမဲ့အရေးကြီးဆုံးလို့ထင်ရတဲ့ချက်တွေကိုမတူညီတဲ့သဘောထားအမြင်တွေတင်ပြခဲ့ပြီးဖြစ်ပါတယ်အခုတစ်ခါတော့ကတော့ဆရာကိုစိုးတော်တာဒီခီးသွားလုပ်ငန်းအပေါ်မှာကတော့ဆရာဗာများထောက်ပြပါပါလေဒီလိုလေးတော့ရေးထားတယ်ခင်ဗျဒီလိုရေးထားဆိုတော့ကျွန်တော်တို့ဒီကဘာလက်ခီးတွေကမြန်မာနိုင်ငံလာတဲ့ခါမှာဘယ်လိုတွေတွေ့တယ်ဘယ်လိုခံစားရတယ်ပေါ့သူကပထမဆုံးအနေနဲ့ဒီကဘာလက်ခီးတွေကနေပြီးမြန်မာနိုင်ငံလာတယ်ပေါ့သူကမြန်မာနိုင်ငံကိုမြန်မာပြည်ကိုလာရတာဘုသူတ္တအများကြီးရတယ်ပေါ့ဟိုတယ်ကားတွေကကဘာအဆင့်မီတယ်ရှေးအောင်ရည်ကြီးမှုနေမြေမှာလဲခင်မီအဆောက်အုံတွေအများကြီးတွေ့ရတယ်အလုပ်လက်မဲ့မရှိဘူးအနည်းဆုံးဆန္ဒပြတဲ့လုပ်တော့ရှိတယ်သဘောပတ်ဝန်းကျင်အဖြစ်စီးမခံရသေးတဲ့ဒေတာဆိုတာရှာမရှာလွတ်တော်ထဲမှာဆိုလေစစ်ညွန့်ပေါင်းဝတ်တွေအစိမ့်စားရှိနေတယ်တရားဝင်မဟုတ်ပေမဲ့ပျော်ပါလို့ရတယ်လောလောဆယ်တော့ကဘာလက်ခီးတွေကိုရိုက်ပြီးလူတတ်တဲ့နေရာပြမြေပုံလေးတွေရနိုင်မလားဒီကနေ့မြန်မာနိုင်ငံခီးသွားလုပ်ငန်းလောကပါလဲပဲလဲဒီခီးသွားလုပ်ငန်းကတွေဘယ်သူတွေအကျိုးရှိလဲဘယ်သူတွေအကျိုးမရှိဘူးလဲဆိုတာနဲ့ပတ်သက်ပြီးတော့မတူညီတဲ့သဘောထားအမြင်တွေကိုဆွေးနွေးသုံးသပ်တင်ပြခဲ့တာဖြစ်ပါတယ် TV Debate အစီအစဉ်ကို Facebook မှာလည်းကြည့်ရှုနိုင်ပါတယ် tvdebate.com မှာလည်းကြည့်ရှုနိုင်ပါတယ်အခုဆွေးနွေးတာတွေအပြင်ကိုဒီ Facebook မှာရော website မှာရောဆက်လက်ပြီးတော့လည်းဝေဖန်သုံးသပ်ဆွေးနွေးအကြံပေးလို့ရပါတယ်စာတွေရေးလို့ရပါတယ်အခုဆွေးနွေးသုံးသပ်ခဲ့တာတွေကိုဒမင်တညာပိတ်သက်တွေအနေနဲ့လည်းမိမိဘာသာဝေဖန်ပိုင်းခြားဆင်ခြင်သုံးသပ်နိုင်လိမ့်မယ်လို့ညွှန်လင့်ပါတယ်ခင်ဗျာဒီအစီအစဉ်ကိုကြည့်ရှုအားပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ